mobile operator တွေရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးပြည်သူတွေနဲ့နာမှုမရှိစေဖို့ကြက်မှတ်ထိန်းချုပ်ပေးမဲ့အဖွဲ့အစည်းတွေပြည်내နဲ့တိုင်းဒေသကြီးတွေမှာထားရှိရေးတိုက်တွန်းကြောင်းဆိုကိုမွန်ပြည်နယ်လွတ်တော်မှာလက်ခံဆွေးနွေးသွားမယ်လို့မတ်လ15ရက်ကကြေညာပြုလုပ်တဲ့ဒုတိယကြိမ်မွန်ပြည်နယ်လွတ်တော်ပြည်စမပုံမှန်အစည်းအဝေးပထမနေ့မှာလွတ်တော်ဥက္ကဋ္ဌဒေါက်တာအီးကပြောကြားခဲ့ပါတယ်အဆိုတင်သွင်းရမှာ mobile operator တွေကဖုန်းပေဖြတ်တောက်တာတွေကိုမတမာမှုတစုံတရာမရှိစေဖို့နဲ့တာဝန်ယူမှုတာဝန်ခံမှုရှိစေဖို့စတာတွေကိုအဆိုတင်သွင်းသူတထုံမြို့နယ်မဲဆန္ဒနယ်အမှတ်နှစ်မှာပြည်내လွတ်တော်ကိုယ်စားလှယ်ဦးအောင်ကျော်သူကထည့်သွင်းပြောကြားခဲ့ပါတယ်။တို့၄စင်ကျော်တွင်းနေရာတဲ့ဖုန်းပေဖြတ်တောက်ခြင်းညာဖုန်းပေဖြတ်တောက်ခြင်းညာတို့ကျန်တဲ့ဤပညာအားနည်းချက်များကိုမတမာမှုတစုံတရာရှိလို့လားဒါမှမဟုတ်တိကျတော့ဝန်ဆောင်တာဝန်ယူမှုတာဝန်ခံမှုပြည့်ပြည့်ဆောင်ရွက်ပြီးကိုပြောင်းလဲခြင်းနဲ့မဟုတ်ပဲနဲ့ကျွန်တော်တို့ပြည်내နဲ့တိုင်းဒေသကြီးများတွေမှာဆက်သွယ်ရေးဆိုင်ဆက်သွယ်ရေးဌာနနဲ့ပတ်သက်ပြီးတာဝန်ယူမှုအခွင့်အရေးများဖွဲ့စည်းပေးရန်ဥက္ကဋ္ဌများတစ်စင်းလေးနက်စွာတိုက်တွန်းပါတယ်အဆိုထဲမှာအချက်၅ချက်ပါဝင်ပြီးဖုန်းဝေဖြတ်တောက်မှုကိုအလေးနက်ထားကြီးကြပ်ပြီးစင်ကာမတ်ပုံတင်ထားသူတွေကိုလစဉ်ရှင်းလင်းချက်တွေထုတ်ပေးဖို့တာဝါရိုက်တီထောင်ထားတဲ့ကုမ္ပဏီတွေအနေနဲ့အခြားကုမ္ပဏီတွေကိုထပ်စစ်အသုံးပြုစေပြီးညီငါရန်ခါကိုတော့ operator တစ်ခုတည်းအတွက်သာပေးချေမှုကိုစစ်ဆေးဆောင်ရွက်နိုင်ဖို့ဖုန်းခေါ်ဆိုက data အသုံးပြုကနှုံထားတွေကိုအိမ်နီးချင်းနိုင်ငံတွေနဲ့နှိုင်းယှဉ်ပြီးညှိနှိုင်းဆောင်ရွက်ပေးဖို့ operator လုပ်ပိုင်ခွင့်ရရှိတဲ့ကုမ္ပဏီတွေနဲ့ဆက်ဆက်ပြီးဝင်ရောက်လာတဲ့နိုင်ငံသားတွေရဲ့အခွင့်အရှာမှုတွေကိုစစ်ဆေးအေးအေးယူဆောင်ရွက်ပေးဖို့နဲ့စရုပ်ရချိန်များခွင့်ပြုချက်လိုက်စေရထားတဲ့ operator ကိုစီစီဆောင်ရွက်ပေးဖို့လိုပါဝင်ပါတယ်မိုဘိုင်းအော်ပရေတာတွေကိုဖုန်းသုံးဆွဲသူတွေကတရက်ကိုစင်ကတ်တစ်ကတ်ကနေဖုန်းခေါ်ဆိုက200ကျပ်နှုန်းနဲ့သတ်မှတ်ရင်ငွေကျပ်တန်း900ကျော်နဲ့အင်တာနက်သုံးဆွဲကတရက်ကိုငွေကျပ်1000နှုန်းနဲ့သတ်မှတ်ရင်ငွေကျပ်တန်း1000ကျော်ပေးဆောင်နေရပြီအဲ့ဒီလိုကြီးမားကျယ်ပြန့်တဲ့လုပ်ငန်းကိုထိန်းချုပ်ပေးဖို့လိုအပ်ကြောင်းပေါင်မြို့နယ်မဲဆန္ဒနယ်အမှတ်တင်မှာလွှတ်တော်ကိုယ်စားလှယ်ဦးထွန်းမင်းအောင်ကထောက်ခံဆွေးနွေးပါတယ်စင်ကတ်တစ်ကတ်မှာကျွန်တော်တို့ငွေ200ဟိုတနေ့ကိုပြန်ပြန့်သုံးဆွဲရအောင်မှာတနေ့ကိုကျွန်တော်တို့ငွေတန်း900အမေရိကန်ဒေါ်လာ900တန်းပေါ်ကြတယ်ဒီကျွန်တော်တန်း30လောက်ရှိတဲ့ internet user ပေါ့ခုနကကျွန်တော်ပြော39တန်းတော့ဖတ်ပေးသေးပါဘူးတန်း30လောက်ရှိတဲ့ဒီ internet user တွေကတနေ့ကိုဒီငွေ1000ကျပ်လောက်ပဲနည်းနည်းတောင်းရင်တော့မှတနေ့ကိုငွေတန်း1000 US ဒေါ်လာ15တန်းပေါ်ကြတယ်ဒါတနေ့ကျွန်တော်တို့နိုင်ငံရဲ့ဒီ company တွေပေးနေရတဲ့ပတ်စံကိုကျွန်တော်ဖတ်ပြပါတယ်ဒီလောက်ကြီးမားကြီးပြတဲ့စီးပွားလုပ်ငန်းကြီးတွေကို regulate လုပ်ပေးမဲ့အဖွဲ့အစည်းအနာပိုင်တွေစောင့်ကြည့်ခင်းကြောင်းလိုက်တွေအမြန်ဆုံးလို့အဲ့ဒီနောက်အဆိုနဲ့ပတ်သက်ပြီးတထုံမြို့နယ်မဲဆန္ဒနယ်အမှတ်တင်မှာပြည်내လွှတ်တော်ကိုယ်စားလှယ်ဒေါ်ခိုင်ခိုင်လေးကထောက်ခံဆွေးနွေးခဲ့ပြီးလွှတ်တော်ဥက္ကဋ္ဌကလက်ခံဆွေးနွေးဖို့အတည်ပြုခဲ့တာဖြစ်ပါတယ်ဒီသတင်းကိုမော်လမြိုင်ပြည်သူကဘာထူးကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေဦးကတင်ဆက်ထားတာပါ